အားလုံးပဲမင်္ဂလာပါရှင် LS Go Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာမောင်တင်ဆက်ရေးသားထားတဲ့အောင်လန်ဘုတ်တနေရန်ညူးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကြီးမားကျယ်ဝန်းသောချမ်းကြီးရဲ့တပင်ကြီးတပင်အောင်မှာလူငယ်လေး၃ယောက်မကြေမနက်နဲ့စကားဆိုနေကြပါတယ်သူတို့နဲ့ခက်လန့်လန့်ရှိအိမ်ထဲမှာတော့နောက်ထပ်လူတစုလည်းစကားပြောနေကြပါတယ်အမှန်ဆန်ဆက်လူငယ်လေး၃ယောက်ကသူတို့အကြောင်းကိုပြောနေတဲ့အိမ်ထဲမှာလူတွေကိုမကြေမနက်နဲ့စကားဆိုနေကြခြင်းသားဟဲ့ကောင်နေဟိုလူနှစ်ယောက်ကပါလေလူကြီးတွေကအလောက်မဟုတ်ဘူးသူတို့နှစ်ယောက်ကပိုဆိုးနေတယ်ဟုတ်ပါကွာကျတူကြီးကတော်တော်မေရောကကက်ကက်ဆိုတာအဲ့ဒါကိုပြောတာအေးကွာသူပြောမှဖြင့်ငါတို့ကိုချက်ချင်းပဲမျိုးကပ်ပို့တော့မလိုလိုနဲ့လူငယ်လေးသုံးယောက်မှအိမ်လေးကိုငယ်ဆောင်ကြည့်ရင်မချင်မနဲ့စကားဆိုနေပါတယ်သူတို့သုံးယောက်မှမောင်ဖိုးတင်ပေတူးနဲ့တာအေးတို့ဖြစ်ကြတယ်အိမ်ပေါ်မှာတော့ရွာကိုမပြန်ဖြစ်သေးတဲ့အဖွားနှွေဦးနဲ့ဇေယျဦးအောင်နဲ့ရွာလူကြီးတို့အပြင်ဖိုးထွေးနဲ့တာရာတို့ပါရှိနေပါတယ်သူတို့သုံးယောက်မချင်းမနဲ့ဖြစ်နေတာကဖိုးထွေးနဲ့တာရာကိုဖြစ်တယ်။အိမ်လေးစီမှာလွင့်ပြန်လာပြီးသူတို့နားရဲရောက်လာတဲ့စကားများတွေမှာဖိုးထွေးနဲ့တာရာရဲ့အတန်ကအကျယ်ဆုံးဖြစ်ပါတယ်။ဥုံဘိုးတင်ကိုတေချာဆုံးမှဆမ်းပါဗျာ။ဒီကောင်ကခေါင်းဆောင်လို့ပြီးကျန်းတဲ့နှစ်ကောင်ပေါက်ကြရတွေလို့ပုံမြူဆွေးနေတာ။ဟာဖိုးထွေးရလဲဘယ်ရတာဟုတ်ရမှာလဲ။ဝန်းနှစ်ကောင်လဲဘိုးတင်နဲ့စိတ်တူကိုတူရိကွာ။အဲ့ကောင်တွေကတကိုင်းနေတယ်။အေးဗျာကျွတ်တို့နှစ်ယောက်လည်းဒီကောင်လေးကြောင့်အေးဆေးမနေရပါဘူးဗျာ။ခင်ဗျားတို့သိတဲ့အတိုင်းကျွတ်တို့နှစ်ယောက်ကအဲ့ဒီကောင်လေးနဲ့အမြဲပေါက်နာဆိုတော့သူတို့မကောင်းရင်ကျွတ်တို့ခေါင်းမဲလာတာလေ။တပည့်မကောင်းစရာကောင်းပေါ့။ဟုတ်ပါဟုတ်ပါ။ဖိုးထွေးနဲ့တာရာရဲ့ခက်ကြက်ကြက်စကားတံများထွက်လာလေလေ။ပေါင်ဘိုးတင်တို့သုံးယောက်မှလည်းတပင်အောင်းမှနေပြီးတောက်တစ်ခေါက်ခေါက်နဲ့ဖြစ်လေဖြစ်တယ်။အဲ့နောက်တာအီးဟာလက်ဖြောက်တစ်ချက်တီးလိုက်ကဟဲ့ကောင်နေဘိုးတင်အိမ်မှာနေတော့အခြေအနေမကောင်းနိုင်အောင်။ငါတို့ကဒီလောက်အပြစ်တင်နေရလူတွေငါတို့အကြောင်းကိုပြကြမယ်ကွာဘလို့လဲမင်းကဘလို့လုံးမလို့လဲဟိုကောင်ပေတူးကမွေးထက်ဖမ်းအောင်မလားတာအီးဟာမောင်ဘိုးတင်အမေကိုမဖြစ်သေးပဲပေတူးအားမေးလိုက်တယ်ဒုကာပေတူးဟာတို့ညောင်မင်းအကွက်တောင်းပတ်တယ်ကပ်ပြီးသွားထားမလားလို့မွေးကတော့မတက်တော့ပါကွာအေးအဲ့ဒါဆိုရင်လည်းပြီးမှသွားမယ်ကွာအခုဟိုလူနှစ်ယောက်ကိုအရင်ပညာပေးချင်တယ်လောက်ကွာတာအီးဟာအိမ်မှာဆက်နေရင်လည်းငါဘကအေးတရီပြန်လာနေငါ့ကိုစူတော့မှကဲတွားကြအောင်မောင်ဘိုးတင်တို့ဟာတာအီးရဲ့ဥစားမှုနဲ့ရွာထဲကိုထွက်လာကြတယ်။အဲဒီနောက်မိကျော်ရဲ့အိမ်ဝါရှိအရောက်တာအီးဟာရက်လိုက်ပြီးဟဲ့ကောင်နေခက်တီတီနေတော့ကြာလာအေးပါကွာဂျန်ဝင်းအတွင်းကိုတာအီးရှိမှဥစားမှုဝင်လိုက်တယ်။အဲဒီနောက်အိမ်အောက်ရှိတန်းလျာမှာဝင်ထိုင်လိုက်ကအမမိကျော်ဖြိုးအမမိကျော်ဘသူတော့ဟဲ့ငါထမင်းကိုငှဲ့နေလို့အရင်နဲ့ပါကြီးဘဲသွားလဲရေဦးစင်အလူကိုသွားတယ်အဲ့ဒါဆိုရင်အတော်ပဲကျုပ်မိဖို့ကြောင့်တည်းဝင်လာမယ်။ဟဲ့မသားလေး။နင်ဘာစကားပြောရလဲ။အတက်ကခုမှငငယ်ရှိသေးတယ်။ဇာတိပြနေရလား။ဟာကျုပ်တယောက်တည်းမဟုတ်ပါဘူးဗျာ။ဘိုးတင်နဲ့ပေတူးပါပါပါတယ်။ဟဲ့မသားရီ။နင်တို့ကလူအုပ်နဲ့လာတာပေါ့။တတိရှင်တက်ခက်စံ။အမမိကျော်ကလည်းဘာရီပြောနေတာရောဗျာ။ကျုပ်ကအမမိကျော်ကိုတရင်ပေးစရာရှိလို့ပြောမလို့လာခဲ့တာ။ဘာလို့စေးနေရလဲဗျာ။ဒါအီးရဲ့စကားကြောင့်မိကျော်ရှက်ကူးရှက်ကန်ဖြစ်သွားကဘာမှမဟုတ်ပါဘူးဟဲ့။အထမေကိုခဏနှက်လိုက်အောင်ပဲပြီးရင်စိတ်ခဲ့မယ်။မောင်ဘိုးတင်တို့ဟာတန်လျောက်ပေါ်တင်ထားတဲ့ရေနွေးနဲ့ထညံမြောက်စားကမိကျော်အောင်စင်းအလာကိုစောင့်နေလိုက်တယ်။မကြသောအချိန်မှာရိုးရိုးရင်ရင်လေးနဲ့လှနေတဲ့မိကျော်ဟာသူ့တို့အနားရောက်လာပြီးလွတ်နေတဲ့တန်လျောက်မှာဝင်ထိုင်လိုက်ကဟဲ့ပြောဘာသတင်းပေးမလို့လဲ။အမမိကျော်ရင်ကျုပ်တို့ကိုဖိုးထွေးအကြောင်းပေါ့။ तू ကဘာဖြစ်လို့လဲပြောစမ်းမအောင်။ကျုပ်ဖြစ်စိတ်တို့လွန်းလို့အသားတွေတဆက်ဆက်တုံနေတားအီးဟာအတော်မှန်ကောင်းကောင်းနဲ့ပြောနေလေရပေတူးနဲ့မောင်ဘိုးတင်ပါအံ့ဩရတဲ့အထိဖြစ်တယ်။အဲဒီနောက်တားအီးကတပင်းတစ်ချက်ကိုချကကျတို့သုံးယောက်ကညီကိုမောင်တို့မရှိရတူတယ်ဆိုတာသိပါရဲ့နော်။သိရဲ့လေပြောစမ်းမှာဖိုးထရဘာဖြစ်လို့လဲ။ကျုပ်အမအော်တာအဲ့လိုပြောရင်ကျုပ်အဲ့လိုပြောရင်ဆိုရင်စိတ်ကတိုးလာပြီဗျာ။ဟဲ့တားအီးပြောစမ်းမှာအဲ့မတားငါ့ကိုဘာပြောလဲ။ကျတို့ရှိမှပြောရင်ကျုပ်အခုလောက်စိတ်မတိုးအခုတော့တဲ့စင်းတွေကြားတယ်လူကြီးတွေကြားတယ်မှာဟာကွာဒီလူကွာတာအေးမှာပြောရင်ဆိုရင်ဒေါသကိုထိမရဟန်နဲ့တန်လျာမှာထားလိုက်ရအောင်ဘိုးတင်တို့နှစ်ယောက်ပင်လန့်သွားရတဲ့အထိဖြစ်တယ်သူတို့နှစ်ယောက်တည်ပင်ဖိုးထေးပြောတဲ့ဆိုတဲ့အကြောင်းတွေကိုသိကျန်လာမိတယ်မိကျော်ကစိုးပွေးရမရှိအလွန်အမင်းကိုသိကျန်စိတ်ပြင်းပြနေချိန်တာအေးမှာမိကျော်ကိုကြည့်လိုက်ပြီးတော့ကိုဖိုးထွေးကြံကင်းထဲမှာဟိတ်ကောင်နေသွားမယ်တာအေးမှာစိတ်တူဒေါသထွက်အဖြစ်မိကျော်ရဲ့အိမ်အောက်ထဲမှာထွက်လာရမောင်ဘိုးတင်နဲ့ပေတူးလည်းနောက်မှလိုက်သွားရတယ်မိကျော်က
နောက်မှနေပြီးအိမ်ဝိုင်းထိလိုက်လာကဟဲ့တာအေးကျန်ကြီးနဲ့မှဘာဖြစ်တာလဲအဲ့မတာဘာပြောရလဲပြောစမ်းမပြောကြုံပြဒီလူတည့်ရက်ဆက်တယ်ကျုပ်တောင်ပြောမထွက်တဲ့ဟာသူ့မို့ပြောရတယ်ဒါပဲဗျာတာအေးမှသူ့မြတ်တာပြောပြီးအိမ်ဝိုင်းပြင်ကိုထွက်သွားတယ်ကျန်ကြီးရဲ့မိကျော်ကဖူးထွေးအားကျန်ကြီးတဲဆိုသောစကားကိုအဖန်ဖန်အလေးလေးတွေးတော်ရင်ဒေါသများဖြင့်ကြံ့နေခဲ့ပါတယ်ဟဲ့ကောင်တာအေးကိုဖူးထွေးကအမမိကျော်ဘာပြောလို့လဲဘာဖြစ်လို့လဲမင်းမဲအစောကကိုဖိုးတွေကကြံခင်းထဲမှာကြံခင်းထဲမှာဘာဖြစ်တာလဲဟဲ့ကောင်မင်းကလေကြံခင်းထဲနွားကြွေးကိုကြံဖျားခုန်နေပြောမလို့ပါကွာမင်းကွာအဲ့ဒါဆိုရင်အမမိကျော်ကကိုဖိုးတွေကိုပြစ်ဒဏ်ရှာတော့မှာမင်းတို့ကလေကိုဖိုးတွေကိုမကြည်နဲ့လို့ပညာပေးပါရစို့ကွာအခုမှသူတို့ကောင်းနေလုံနေတယ်ကဲအမလှရင်စီသွားပြီးငါတို့ကပ်ပြီးသွားထောင်ကြတာပေါ့ကွာအေးပါကွာအဲ့ဒီနောက်မောင်ဘိုးတင်တို့ဟာလှရင်အိမ်ကိုသွားပြီးတာရကိုခြုံခဲ့ကညောင်မင်းအကွယ်စီကိုသွားတယ်။ထို့နောက်မောင်ဘိုးတင်တို့ဟာဝါးပင်များကိုခုတ်ပြီးညောင်ပင်ကြီးအရိပ်အောင်မှာကပ်ပြီးရက်နေတယ်။ထိုချိန်မှာတရှိရှိနဲ့မွေတုံတန်များကြားလိုက်ရှာလို့ဘေးထူဟာဟိတ်ကောင်နေမွေတုံတန်တွေကြားလာအေးကြားတယ်။ရွာတဲကလူတွေပြောတဲ့ဝင်းမင်းသားကိုတက်ပြစ်လိုက်လို့ငါတို့မကြည့်နှက်ဘူးထင်တယ်။တာအေးမအဲ့ဒလိုစကားဆိုလိုက်ရာဘေးထူကတောက်တစ်ချက်ကိုပြင်းစွာခောက်လိုက်ပြီးဟိတ်ကောင်မကြည့်နဲ့လေခူးမဆိုင်ဘူးလာစမ်းပါစေလာတဲ့မွေတွေအကုန်တက်ပြစ်လိုက်မယ်ပေတူးဟာဝါကပ်ပြီးရက်နေရမှာကျုံးဝါလိုက်ခြင်းဖြစ်ပါတယ်ဒူစင်ညောင်ပင်ရဲ့နောက်ဘက်မှာမိန်းကလေးတယောက်ရဲ့ရေမောတန်ထွက်လာရာမောင်ဘိုးထင်မှအတန်လာရညောင်ပင်ကြီးရဲ့ပင်စီကိုကြည့်လိုက်ပြီးအတန်ခတ်မမနဲ့စကားဆိုလိုက်တယ်ဟေးဘာတူးလဲမောင်ဘိုးတင်လှမ်းမိလိုက်ပေမဲ့ပြန်လေဖြေးချခြင်းမရှိပါပဲဆက်လို့သာရှိနေတယ်ဒူကပေတူးဟာစိတ်မရှိဖြစ်လာပြီးထားလိုက်ပါကွာအယူတယောက်နေမှာပါအတလူကြီးရင်းနေတာဆိုတော့လေအေးကွာမင်းပြောတာဟုတ်လောက်တယ်လာကွာကိုလှုပ်ရှားရှိရလို့မောရင်သူ့ဘသာရက်သွားလိမ့်မယ်မောင်ဘူးတင်တို့ကကပ်ပြီးတော့ဆက်ရက်နေတယ်အဲဒီနောက်ညောင်မင်းကြီးရဲ့ပင်စီအနောက်မှနေပြီးမင်းမပြူတူထွက်လာတာကိုသူတို့မြင်တော့လေမတိဟန်ဖြူကလုံးလက်ဆာများကိုဆက်လုံနေလိုက်ကြပါတယ်ထို့အခါမင်းမပြူဟာမောင်ဘူးတင်တို့ကိုစူးစူးဆိုက်ဆိုက်ကြည့်လာပြီးဟိတ်ကောင်လေးတွေနင်းတို့ဘာလာလောက်တာလဲကပ်ပြီးရက်နေမမြုံလားဟဲ့အဲ့ဒါတော့ငါမျက်နှာပေါ့နင်တို့ဘု து ဒုက္ခထပ်ပေးမလဲလို့မိတာ။အော်ကပိရက်နေပါတယ်ဆိုမှကြွထောင်မလို့ပေါ့ဗျ။ဘု து ဒုက္ခပေးရမှာလဲ။နေပါခမရအောင်တို့လို့ရမှာမတွေ့ဘူးပါဘူး။ဘေးရလဲ။ပေတူးဟာဝချမ်းပြားတပြားကိုယူလိုက်ပြီးမော့ကြိတ်ကမေးလိုက်ခြင်းဖြစ်တယ်။ဒုက္ခမင်းမပြူဟာအန်ကိုချိတ်လိုက်ပြီးနောက်နင်တို့တွေဒီနေ့တော့အိမ်ပြန်လမ်းမရှိစေရအောင်။အိမ်ပြန်လမ်းမရှိရအောင်ခမရကဒီလမ်းကြီးကိုမှသွားမှာလား။တကယ်လို့အာဘာတွေပြောနေမှမသိပါဘူးကွာ။နင်တို့တွေဒီမှာပဲတည်ရမယ်လို့ပြောတာဟဲ့ဒီမှာတည်ရအောင်ချစ်တော့ငငယ်ပဲရှိသေးတယ်တည်ရင်တည်ခမရအောင်ရင်တည်နိုင်တယ်ဟုတ်တယ်မလားဟဲ့ကောင်နေတာအိကကပ်ပြီးရမယ်ဝါးများကိုစိတ်ဖြာနေမှမင်းမပြူကိုလှဲ့မကြည့်ပဲစကားဆွလိုက်ရကြံတော့နှစ်ယောက်မှလည်းဟုတ်တယ်သူကပြအသက်ကြီးနေဘေကရရင်လေးယူနေယူမှလည်းမသိပါဘူးကွာငါတည်သူ့ရဲ့ရုပ်ကချောတယ်ကွာမြို့သူပုံစံဆိုတော့ယူစဉ်ရွာကနေမှပဲဟုတ်တယ်လင်ဒါယူလားမသိဘူးဟိမကမြယုံလေးချော့တော့မော့တော့နဲ့တော်ထဲမှာတယောက်တည်းရှောက်သွားမနေနဲ့ကိုရက်ကိုရွာလည်းမဟုတ်ပဲအန်ဒီရများတယ်ဘေးပြန်မှလည်းပြောချွတ်တို့လိုက်ပုတ်ပေးမယ်ရေဦးစင်ကလားမောင်ဘိုးတင်တို့ကသူတို့စိတ်ထင်တဲ့အရာတွေကိုအမှန်တိုင်းပြောနေခြင်းဖြစ်တယ်ဒါပေမဲ့လည်းမင်းမပြုံမှဒေါသအလေးလေးထွက်ကသူ့ရဲ့ကိုလုံးမှလည်းတုံရင်လာတယ်အဲဒီနောက်မြေကြီးပေါ်လှဲချပြီးလူလှိမ့်နေလေရမောင်ဘိုးတင်တို့လှုပ်လက်စားအလုပ်တွေရက်လိုက်ပြီးမြေပြင်မှာတွန့်လှိမ့်နေတဲ့မင်းမပြုံကိုတေချာကြည့်ကပိတူဟိုမဘာဖြစ်သွားလဲဒူရွာကဒေါမြကြီးငကားဝင်ပူးတယ်လို့ဘာလားဟာအေးဟုတ်တယ်ဟာတာရီဟိုကောင်ဘိုးထင်လုံအောင်ဟာအဲ့ဒါဘာဖြစ်တာလဲတက်နေရလားပူးနေရလားမောင်ဘိုးထင်ကမြေပြင်ပေါ်မှာလူးလိုက်နေတဲ့မိမပြိုကိုတိတ်ချကြည့်လိုက်တယ်မြင်ရတာကလည်းတာမန်မိမပြိုလေးတယောက်သာဖြစ်နေရသူ့ရဲ့ဥကောင်ကိုကုတ်လိုက်ပြီးငါလည်းမသိဘူးကွာလူးလိုက်နေတာတက်များတက်နေရလားမသိဘူးနော်ဟိတ်ကောင်နေတရေတို့တစီတို့ဥစ္စာဆောင်တို့တော့မဟုတ်တာသိကြတဲ့ဟာအဲ့လိုဆိုငါသိရဲ့ကွာမောင်ဘိုးထင်ကသူမသိတာကိုကြံနှစ်ယောက်အားပြောပြလိုက်ရာဘီတူးနဲ့တာအေးဟာမင်းမပြူအနောက်တိုးခတ်သွားပြီးကြည်နေပါတယ်ထိုစဉ်လင်းရှင်းနေတဲ့ကောင်းကင်ကြီးကရုတ်တရက်မှောက်မိုက်သွားပြီးညောင်မင်းရိတ်အောင်မှနေတဲ့မောင်ဘိုးထင်တို့နေရာဟာညာမိုးချုပ်သွားတယ်လို့ထင်မှတ်မှားလောင်ပင်ရာသီဥတုပြောင်းနေသွားလို့တယောက်မျက်နှာတယောက်ကြည့်လိုက်ပြီးလူးလိုက်နေတဲ့မင်းမပြူမှာသူတို့မျက်စိရှေ့မှာပင်ပြောင်းနေသွားလို့သူတို့မျက်လုံးအပြူးသားဖြစ်သွားကြပါတယ်မီးပြင်းမှာလူးလိမ့်နေတဲ့မင်းမပြိုလေးရဲ့မျက်လုံးကိုစူးစိုက်ကြည့်မိတဲ့မောင်ဘိုးတင်တို့ဟာအညှို့ခံလိုက်ရပြီ
မိမပြူလေးအားမျက်လုံးအဝိုင်းသာနဲ့ငေးကြည့်နေမိကြတယ်။အဲနောက်သူတို့၃ယောက်ကအသေးစိတ်ကဲမဲ့နေတဲ့ပုံစံများဖြစ်လာကမိမပြူလေးရဲ့ဘေးမှာရက်နေကြတယ်။သူမဟာလူလိမ့်နေရာမှာထလိုက်ကမောင်ဘိုးတင်တို့၃ယောက်ကိုတလဲစီကြည့်လိုက်ပြီးနင်းတို့ဘာတက်နိုင်သေးလဲ။ငါမောင်တို့တက်တဲ့နင်းတို့လည်းတေးစီရမယ်။မိန်းကလေးဟာအညှိုးကြည့်တော့မျိုးဝန်းတောက်တောက်ဖြစ်ကြည့်ကမောင်ဘိုးတင်ရဲ့အနားကိုကတ်လာပြီးသူမရဲ့ပါဇက်ကိုဟားလိုက်တဲ့အခါပါဇက်အတွင်းမှာရှာနှစ်ခွားကရှေ့ထွက်လာပြီးမောင်ဘိုးထင်ရဲ့လေဝင်းနေရာကိုရက်လို့နေပါတယ်။အဲနောက်ပါဇက်ကိုပိုဟားလိုက်ရာမျက်နှာနဲ့မလိုက်ဖက်စွာကျဲဝန်းသောပါဇက်ဖြစ်သွားပြီးလေးချောင်းသောအဆွဲတို့မှရှေ့လျားလာတယ်။အဲနောက်မောင်ဘိုးထင်ရဲ့လေဝင်းကိုကိုက်ခဲမဲ့ပြုစဉ်စောက်ထင်းထားတဲ့တီလောက်ဖြတ်ပြီးနောက်နှစ်ပေါင်းများစွာအခုတည်းဆိုးတဲ့ဘဝမှာနေသွားချင်လို့လား။တမီးတော်ကကောင်းတဲ့ဘုံဘဝကိုရောက်လို့နေပြီမဟုတ်လား။မင်းကလေးကကြိုက်ခဲမြေပြူကနေမှအတန်လာရစီကိုကြည့်လိုက်ပါတော့တယ်။ညောင်မင်းကြီးရဲ့ပင်စီမှတိုးထွက်လာပြီးအတော့ခန့်ညားတဲ့အစင်းတံနဲ့လူကြီးတစ်ယောက်ကိုတွေ့လိုက်ရတယ်။ဒူသူဟာရှိတ်ခဲ့ဗမာတချွေများတံဝတ်စားထားပြီးခေါင်းမှလည်းခေါင်းပေါက်နဲ့ဖြစ်ကငကားရုပ်ပါတဲ့တောင်ဝင်းကိုလည်းကြိုက်ထားသေးတယ်။မင်းကလေးကထိုပုဂ္ဂိုလ်မြင်တဲ့အခါလက်အုပ်ချိလိုက်ပြီးပို့ကျမရဲ့မောင်တော်သူတို့တွေတက်လိုက်ကြတယ်။ပြူသူအသက်ဖြစ်သူအဟောင်းနဲ့တမီးတော်အခုညှို့ထားတဲ့ကောင်းလေးတွေတဲကတယောက်ကိုလည်းတမီးတော်တို့အနှွေတွေပဲကြိုက်ခဲ့လို့တေပွဲဝင်ခဲ့ရတယ်လေအဲ့ဒါနဲ့သူကကျမရဲ့မောင်တော်ကိုတက်ရောလာအဲ့ဒါဆိုရင်တမီးတော်ကရောဒီကောင်းလေးတွေကိုဘာကြောင့်တက်မှာလဲကျမရဲ့မောင်တော်ကိုတက်လို့လဲပို့ဖို့အဲ့ဒါဆိုရင်သူကသူ့ရဲ့အမျိုးတက်လို့တမီးတော်ရဲ့မောင်တော်ကိုတက်တယ်ဆိုရင်တမီးတော်ဘယ်လိုဖြေမလဲမိန်းကလေးမှာထိုပုဂ္ဂိုလ်ရဲ့စကားကိုပြန်ဖြေနိုင်စမ်းမရှိဘူးထိုအခါမိန်းကလေးမှာပို့ဖို့လို့ခေါ်တဲ့ပုဂ္ဂိုလ်ကြီးဆိုသူမှာစကားဆက်ဆိုလာတယ်။ကဲသမီးတော်စိတ်ကိုလျှော့ဒေါသကိုလျှော့ပါ။ဖိုးဖိုးဒီကောင်လေးတွေကိုထိုက်တဲ့နဲ့အပြစ်ဒဏ်ပေးမယ်ကွ။ကြီးနေပါတော့ဒီထက်ကောင်းတဲ့ဘဝကိုတွားရမယ်လမ်းကိုသမီးတော်ကိုယ်တိုင်မပိတ်လိုက်ပါနဲ့ကွ။ပုဂ္ဂိုလ်ကြီးရဲ့အေးငြိမ့်သောစကားကိုကြားတဲ့အခါမှာမင်းမပြူလေးကသူ့ရဲ့ဒေါသနဲ့ရန်ညွတ်ကိုဖြေလျှော့လိုက်ကဘဘို့သာမတားရင်သမီးတော်မှားမလို့သမီးတော်ရဲ့ဒေါသကိုထိမ့်ပါမယ်။သူတို့သာထိုက်တဲ့နဲ့အပြစ်ပေးပေးပါဖိုးဖိုး။စိတ်ချကဲသမီးတော်ပြန်ပြီးတော့ဖိုးဖိုးဒီကောင်လေးတွေကိုအပြစ်ပေးလိုက်အောင်မယ်။ပုဂ္ဂိုလ်ကြီးရဲ့စကားဆုံးတဲ့အခါမင်းမပြိုလေးဟာညောင်မင်းကြီးနောက်ဖက်ကိုဝင်ရောက်သွားတယ်။သူမဝင်သွားရနဲ့မောင်ဖိုးထင်တို့ညောင်မင်းအောင်ရောက်စားကတရှိရှိနဲ့အော်မီတန်များပေးနေတဲ့မွေးများဟာလည်းပြန်လည်အော်မီလာပြီးနောက်ခိတခဏအတွင်းပြောက်ွယ်လို့သွားပါတယ်။စစ်စစ်ပုဂ္ဂိုလ်ကြီးမှာညောင်မင်းသောရုပ်ကစိုးကြီးဖြစ်ပါတယ်။အဲနောက်ရုပ်ကစိုးကြီးဟာမောင်ဖိုးထင်တို့အနာသွားကသူတို့ရဲ့မျက်နှာတို့ကိုလက်နဲ့တပ်ပီးပြီးသူဟာလည်းပြောက်ွယ်လို့သွားပါတယ်။မောင်ဘိုးတင်တို့ကရုတ်တရက်စက္ကနေတုံသွားကတယောက်မျက်နှာတယောက်ကြည့်ကြပြီးနောက်လူလိမ့်နေတဲ့မင်းကလေးရဲ့နေရာကိုပြန်တို့ကြည့်လိုက်ကပေတူးမှစကားဆိုလာတယ်။ဒီမှာလူလိမ့်နေတဲ့အမကြီးရောငါလည်းအဲ့ဒါကိုမင်းမလို့ပဲအစောကမှရှိနေရပါဘယ်ရောက်သွားရလဲ။အေးမသိဘူးလေကွာ။လာလာဘသူမှမရှိတော့လေခပိဟာဟိုမှာတောချက်တွေမဟုတ်လား။ဟုတ်တယ်။ညောင်မဲကွက်ကိုဘလို့လို့တောချက်တွေကရောက်နေတာလေကွာ။ချက်တွန်တန်လေတခါမှမကြောက်။ဟေးကောင်းနေစကားများမနေနဲ့ဒုရတွေလိုက်ပြစ်ကြရအောင်။မောင်ဘိုးတင်တို့ဟာပြောပြောဆိုဆိုကပ်ပြီးဆက်မရက်တော့ပဲတောချက်များနာကိုလိုက်သွားတယ်။တောချက်များဟာမောင်ဘိုးတင်တို့အနီးကပ်လာတဲ့အထိပြန်ချင်းပြေးချင်းမရှိပါပဲညှိနေလေရ။သူတို့သုံးယောက်ကတယောက်မျက်နှာတယောက်ကြည့်လိုက်ကြပြီ။ဟဲ့ကောင်ချစ်တွေကမျက်လုံးများကန်းနေရလား။မပြန်တော့လဲကောင်းတာပေါ့ကွာဒုရတွေအရှင်ဖမ်းရတာပေါ့။တောချက်ဖကိုဟိုနေတယ်အရှင်ဖမ်းနေနေတာ။ဒါအီးဟာပြောပြောဆိုဆိုတောချက်ဖတစ်ကောင်ကိုဖမ်းလိုက်တယ်။ဒါပေမဲ့လည်းချက်ဖကိုဖမ်းမိခြင်းမရှိလို့တာအေးအံ့ဩသွားတယ်။ဒါကြောင့်မောင်ဘိုးထင်တဲ့ပေတူကိုကြည့်ကဟိတ်ကောင်ချက်ဖကြီးကကိုင်းလို့မရဘူးဟ။ဟာတာအေးကမမိရင်မမိဘူးပေါ့။ဘာကြောင့်တော့နောင်နေပြောနေရလဲ။တကယ်ဖမ်းလို့မမိတာကမင်းတို့လာဖမ်းကြည့်ပါလား။ကြည့်ထားတာအေးငါဖမ်းပြမယ်။မောင်ဘိုးထင်ကပစိုးကိုကတော့ကြိုက်လိုက်ကတောချက်အားဖမ်းနေတော့တယ်။အတေချာချိန်ရွယ်ပြီးဖမ်းလိုက်ပေမဲ့တောချက်ဖကြီးကအစာကောက်ပဲမပြတ်ရ။သူတို့သုံးယောက်စလုံးအာအာတဲ့ငေးကြည့်နေချိန်လောက်စလုံးတလုံးကချက်ဖကြီးကိုထိမှန်လာပြီးတော့အကြောဆွဲတယ်။မကြသောချိန်မှာအတန်အော်ကျဲအော်ကျဲနဲ့လူငယ်သုံးယောက်မှအာရဝမ်းသာနဲ့ဒေါ်ချက်ဖကြီးအနီးကိုဖြေးလာကြတယ်။နှုတ်မှလည်းစကားတွေတရက်ဆက်ပြောလာတယ်။မြင်လားအောင်တန်းလေးကွာပြစ်တယ်ဆိုတာအဲ့ဒါလို့ဖြစ်ရတယ်။ဒေါ်ချက်ဖကြီးကဒူဝငှက်လာပြစ်တာဒေါ်ချက်ကြီးကတော့ပျော်ရဟိအချက်ပေါင်းရာကျော်ပြစ်မှချက်ကန်းလောက်စလုံးတိုးပြီးမှန်အောင်ကိုရီသွေးနေသေးတယ်လူငယ်လေးများဟာပြောပြောဆိုဆိုမောင်ဘိုးတင်တို့အနီးမှာအကြောဆွဲနေတဲ့တော့ချက်ကိုကောက်ယူလိုက်ပါတယ်။သူတို့အမမြင်ချောင်ဆောင်နေတယ်လို့ထင်တဲ့ပေတူးကငါတို့ကဖမ်းမလို့လောက်တာ
ဒင်းနုကငါတို့ချက်ကိုလေးခွာနေတာစော်ပြစ်လိုက်ပါလားဟဲ့ကောင်ကျော်လင်းအောင်တန်းမောင်းမြင့်မင်းတို့ငါတို့ဖမ်းမဲ့ချက်ကိုဘာလို့ပြစ်ရတာလဲလူကိုလည်းမမြင်ချောင်ဆောင်နေသေးတယ်ပီတူအော်ပြောနေပေမဲ့အောင်တန်းတို့တောင်းရောက်ဟာသူတို့ကိုဂယုမပြုတ်ပဲတော့ချက်ကြီးကိုကောက်ယူကပျော်ရပြုံးပြုံးနဲ့ထွက်သွားတယ်ပီတူမှဒေါသထွက်လွန်ပြီးလေးခွာကိုထုတ်ကပြစ်မယ်ပြုရအောင်ဘိုးတင်နဲ့တာအေးမှဆွဲထားလိုက်ပြီးဟဲ့ကောင်ထားလိုက်ပါကွာဒီကောင်နဲ့ချက်တိုးပြီးချက်တကောင်ရလို့ငါတို့ကိုတော့မမြင်နိုင်ဘူးဖြစ်သွားနေမှာအဲ့ကောင်နဲ့အချင်းချင်းကိုလှုပ်ပြရတယ်လို့ကွာမောင်ဘိုးတင်တို့ဟာအောင်တန်းတို့ကိုမချေမနှက်ကြည့်ကဒီကောင်နဲ့ငါတို့မမြင်တော့မဖြစ်နိုင်ဘူးတမင်ကငါတို့ကိုဂယုမဆိုင်တာကွာအေးဟုတ်တယ်ဒီကောင်နဲ့နောက်ကိုလိုက်ကြရအောင်မောင်ဘိုးတင်တို့ဟာမချေမနှက်နဲ့အောင်တန်းတို့သွားရနောက်မှလိုက်သွားပါတော့တယ်ခက်မြင်မြန်လိုက်သွားတဲ့ကမလမ်းမကန်လေခွေးများအနည်းကိုမှုလာတယ်ထိုခါပေတူဟာဟေးအောင်တန်းမင်းကဘာလဲငါတို့မခေါ်ကြနာလားဒါပေမဲ့အောင်တန်းတို့ဟာတောချက်ဖကြီးကိုခြေထောက်ကကင်ပြီးအာရဝန္တာနဲ့တယောက်နဲ့တယောက်တစကားပြောနေတယ်။ပေတူးပြောတာကိုအရေးမလုပ်ပါဘူး။ဒုကာပေတူးကစိတ်တူသွားကဒီကောင်နဲ့ဒီလောက်နိနိယနေခေါ်နေရမကြားစရာမရှိဘူး။ဒါတောက်ရေးမလုပ်တာပဲ။မင်းတို့ငါကြောင့်တိပေတူးကလွယ်ထဲမှာလေးခွာကိုထုတ်ပြီးပြစ်မယ်ပြူရ။မောင်ဘိုးထဲမှာဆွဲထားလိုက်ပြီးငါတို့မခေါ်ချင်လို့မခေါ်တာ။ငါတို့ကဘာလို့စိတ်တူရမှာလဲ။အဲ့ဒီကောင်နဲ့ကိုမှတ်ထားနောက်တခါဘိုးချင်ရေဆိုမှထိုးလွန်မှာလာကွာချက်တုံးတွေကြည့်မနေနဲ့တော့ချက်လေးတကောင်ရတာကိုမြောက်ကြမြောက်ကြဖြစ်နေတာဒီနေ့ဘာဖြစ်နေလဲမသိဘူးအစင်ကုန်းမပြေဘူးဘိုးချင်မင်းတို့တဲကိုသွားချရအောင်အဲ့ဒီမှာကိုကြီးညူမောင်ရှိရမဟုတ်လားချက်သားလေးပါလေချက်စားကြပါဘောကွာအေးကွာအဲ့ဒါပဲကောင်းနေလားသွားချစို့မောင်ဘိုးချင်တို့တောင်းရဟာအောင်တန်းတို့ကြောခိုင်းပြီးတော့လေလန်းလေးအတိုင်းသွားလိုက်ပါတယ်လေလန်းလေးဟာဖုံးဖုံးများရှိတော့လေနွားလိုသွားတက်တဲ့တာအေးသွားတာကိုပင်ဖုံးမုံများမထတာကြောင့်နောက်မှလမ်းလျှောက်နေတဲ့မောင်ဘိုးထင်တို့အံ့ဩနေမိတယ်။ဒါပေမဲ့လည်းရှေ့မှာစကားတပြောပြောနဲ့လမ်းလျှောက်နေတဲ့ဗီတူးနဲ့တာအေးအားမပြောဖြစ်ပါဘူး။ထိုစဉ်ချူတန်တညာညာနဲ့လှဲတစီသူတို့နဲ့မျက်နှာချင်းဆိုင်မှာလာနေတယ်။လဲမောင်းသူမှာတာရရဲ့ကိုကိုပေါတူးဖြစ်နေရ။မောင်ဘိုးထင်တို့ကလှဲမလာခင်ကတည်းကပြုံးပြီးတော့လှမ်းအော်ပြီးစကားဆိုလိုက်တယ်။ဖြိုးကိုပေါတူးဘေးတော့မှလဲဗျ။ဖြိုးကိုပေါတူးကမမြင်နာကြပြီချောလို့မောလို့ပါလားသူတို့သုံးယောက်ဟာလှဲလန့်အလဲမှာရက်ပြီးပေါတူးရဲ့လှဲရက်မဲ့အထင်းနဲ့စကားပြောနေတယ်ပေါတူးမှပြဲလှဲကိုမရက်ပဲနှွားကိုငေါငန်းပြီးအရှိန်တင်ပုံမြန်စေလိုက်ရမောင်ဘိုးထင်တို့လှဲလန့်ဖေးကိုအမြန်ကတ်ပြီးတော့ရှောင်းလိုက်ရပါတယ်အဲနောက်သူတို့ကိုစကားပြန်မစိုးပဲခတ်တီတီနဲ့မောင်းထွက်သွားတဲ့ကိုပေါတူးကိုမကြင်မနဲ့မြည်တွန်းတောက်တီးလိုက်မိပါတော့တယ်ဒီလူကဒီလောက်ရင်းနာတော့ငါတို့မခေါ်ဘူးမရကြောက်ကြီးကိုသူမယားကမင်းမြန်ဆိုတာနဲ့တမ်းမြန်တာမင်းဘာပြောလဲပေတူအိမ်မြန်မြန်ပြန်ခဲ့လို့ပြောတာကွာမင်းတို့ကလည်းပြန်ရှင်းပြနေရတည်းအရေးတယ်အေးပါကွာမင်းကစိတ်တူရင်လည်းကိုချင်းချင်းတွေကိုပဲပြန်ဟောက်နေတယ်သူတို့လည်းချင်းချင်းစကားများဆိုကကိုဘူမောင်ကြီးတဲစီကိုထွက်သွားလိုက်ကြပါတော့တယ်ပြားမှုချောက်များချိတ်ဆွဲထားတဲ့တဲထဲမှာလူသုံးယောက်ထိုင်နေတယ်သူတို့ဟာရေနွေးချမ်းနဲ့ပြားမှုချောက်အစိတ်ကိုပြုတ်ပြီးစီကြက်တုံတို့ဖြစ်တုတ်ထားကရှင်နေပကံကိုလက်ကကရင်စကားဆိုတယ်ကိုကြီးညုံမောင်ခမားပဲစဉ်းစားကြည့်ဗျာမိတော်ပြောတာတာအေးကသူ့ကိုလာပြောတယ်တဲ့ဘာပြောတာလဲလေဖိုးတွေအဲ့ဒါကိုကျုပ်ကမေးတာ哦နင်ပြောတာနေတိမပေါ်တဲ့လေကျုပ်လည်းဘာမှပြောရပါဘူးဗျာအဲ့ဒီကောင်နေ哦မိအသေးချမမေးဘူးလားမေးချိန်ကိုမရဘူးကျုပ်ကိုချိန်ပြီးခေါင်းမွေးဆွဲတာစပင်းအောင်တော်တော်ချွတ်သွားရဗျာတာအေးကဘာပြောတာလဲဟာမသိပါဘူးဆိုကျုပ်လဲသိကျင်နေရနဲ့ဒီကောင်နေမှွေသွားတာလွန်နေပြီဖိုးထိမမချေမနဲ့စကားဆိုလာပြီးနောက်ပြောင်းမှုစည်းပြုတ်ကိုတစုံခတ်ဝိုင်းစကားဆိုလိုက်တယ်မင်းနေမဟုတ်ဘူးလှရင်ကိုလည်းပြောသွားသေးတယ်ငါလဲမင်းနေရအောင်ဒီကောင်ကပါဇက်အရသာခံပြီးမဟုတ်တာတွေတော်တော်ပြောတယ်ဆိုပြီးငါ့ကိုတော့နဇံမွေးဆွဲတာကွာနားလိုက်တာအေးဖိုးထိမင်းငါရောဘာပြောရလဲဘာမှမပြောပါဘူးဗျာကျုပ်လဲလှရင်ကိုသိချာမေးတော့ကြံကြီးနဲ့ကဘာလဲလို့ပဲပြန်ပြောတယ်ကျန်ကြီးနေကဘာလဲဟာငါတော့စိတ်ဝင်စားလာပြီကိုညုံမောင်လည်းဗျာအဲ့ဒါဘိုးတင်တို့ကောင်းနေကျုပ်တို့ကြောက်ချသွားတာကျုပ်တိချမေးပြီကျန်ကြီးအဲလိုပဲပြောနေတဲ့ငါလည်းမေးပြီမိကျော်ကလည်းငါ့ကိုနင်ကကျန်ကြီးထဲမှာဆိုတဲ့စကားကဘာလဲငါဘာနဲ့တိုင်မဲ့အထီပြောနေလို့မနေရှင်းထားရတာအဲ့ဒါကြောင့်မလို့ကျုပ်တို့ဒီနှစ်ကောင်ရှာနေတာတွေ့နော်ကွာငါစပင်မွေးကျက်တလောက်အဲ့ဒီကောင်နေကျော့အောင်ပြန်လုပ်မယ်ဖိုးထွေးနဲ့တာရကမောင်ဘိုးတင်တို့ကိုရှာရင်ဦးအောင်ရဲ့တရင်ကကိုညိုမောင်ကြီးရဲ့တဲအတွင်းကိုရောက်နေခြင်းဖြစ်တယ်။အမှန်တကယ်စားကျင်တာကချက်သားကာလာသားဟင်ဖြစ်ပေမဲ့သူတို့နှစ်ယောက်လာတာကိုမြင်တာနဲ့ကိုညိုမောင်ကြီးကတိုက်ချက်ဖချန်ထားတာတကြောင်
ဥကောဥနေတာတွေဖြင့်တားမခွဲသေးဘူးမိကောင်မပေါက်သေးဘူးလို့ချွတ်တင်ပြီးအနုနီးနဲ့ငင်းချက်ထုတ်တာကတဲပေါ်မှာအပေါ်ဆုံးဖြစ်တဲ့ပြောင်မှုစိတ်ချောက်ပြုတ်ကျွေးတယ်။နေပူပူမှာပြောင်မှုပြုတ်တုတ်လေးနဲ့ရင်းနှွေးကလိုက်ဖက်ပါတယ်။ဒါအပြင်ကိုညူမောင်ကြီးဟာဘူကိတ်ပဲလေးမြောင်ပြုတ်ကားကျက်တော်နီလေးနဲ့နန်းစီရွှဲရွှဲထိတ်ကတုတ်ပြီးပြန်လာကြောင်းစက်သားမလို့ထော့ခြင်းဖြစ်ပါတယ်။အဲဒီနောက်ကိုညူမောင်ကြီးဟာဆက်ပြီးစကားဆိုတယ်။ငါတဲကိုဘိုးတယ်မလာတာကြာပြီကွာ။တကောက်သားတွေကစက်သားချက်မကျွေးဘူးဆိုတာနဲ့မလာတော့တာ။စက်သားလေးချက်ကျွေးနေတော့ငါတော့မင်းကောင်တွေကတဲကကိုပြန်နေမရှိဘူး။အလုံးမရှိပြောင်းမှုချောက်တွေချွေနေလို့တားထားရတယ်။ဒီကောင်တွေကဘာလို့ပြောင်းမှုချောက်တွေကိုချွေနေရလဲဗျ။မင်းကောင်တွေကချွေချင်မွေးချင်အောင်တော့နေတက်တယ်။အလုံးကလေးလှုပ်ပြနေရလေ။ဓမင်းစားချိန်နေလာပြီဆိုတော့ငါလည်းအဲ့ဒီကောင်တွေအလုံးလုံးနေအောင်အားနာပြီးဓမင်းချက်ချွေရတာ။စားစရိတ်ကခဏခဏပြက်နေတာ။ဦးအောင်စီသွားတောင်းရလည်းများနေပြီ။နောက်ဆိုဟိုကငါဟိုကနေထိုးလွတ်တော့မှဘာနဲ့လဲဗျ။လက်တီးနေပါကွာ။မင်းတို့ကလည်းပါနေမြထိုးစီချင်နေရလေတကယ်ကောင်းနေမင်းတို့လည်းဘိုးထင်တော့နဲ့အတူတူပဲအခုမှဟိုကောင်းနေကိုအပြစ်တင်နေနဲ့မင်းတို့ကောင်းနေခီးထွက်နေတဲ့အချိန်ငါနဲ့ဦးအောင်ပြင်ဒုတိယလောစိတ်တွေချမ်းသာနေတာကိုညူမောင်ရဲ့စကားကြောင့်ဘိုးထွေးနဲ့တာရာဟာစားလက်စားပဲစီတုပ်နဲ့ပြောင်းမှုပြုတ်တုပ်လေးများကိုပါဇက်ထဲထဲကနေလက်မပြန်ချရမလို့ဆက်ပဲစားရမလို့ဖြစ်နေကြတယ်သူစဉ်သူတို့ရှိရာကိုမောင်ဘိုးထင်တော့ရောက်လာကြတယ်ဒါပေမဲ့ကိုညူမောင်ဘိုးထွေးနဲ့တာရာတို့ကစားတော့မပြတ်စကားပြောမပြတ်ဖြစ်နေကြတယ်။မောင်ဘိုးထင်မှာတော့သူတို့ကိုမပြောမစုံကြလို့မတိကျိုးကြုံပြုနေတဲ့ထင်ကဘေးတူးမှာပောက်ကွဲလို့နေတယ်လို့မောင်ဘိုးထင်နဲ့တာအေးတို့မှလည်းအတန်များပြတဲ့ထေဖိုးရီတို့ကိုအော်ခေါ်နေပါတယ်။ကိုဘိုးထွေးကျွတ်တို့ခေါ်နေကြလား။ခင်များတို့ကိုကျွတ်တို့ကစတာပါ။အခုလိုမခေါ်မပြောကြတဲ့ထေတော့မနေပါနဲ့ဗျာ။ကိုကြီးညူမောင်ကျွတ်တို့ကြက်သားလည်းမချက်ခိုင်းတော့ပါဘူး။ကျွတ်တို့စကားပြောစမ်းပါဗျာ။တလန်းလုံးတွေ့ရသူတွေကကျွတ်တို့စကားမပြောကြအောင်ဗျ။မောင်ဘိုးထင်တို့ကဖိုးထွေးတို့အနားမှာထိုင်ကစကားတွေတွတ်တွတ်ပြောနေချိန်ဖိုးထွေးနဲ့တာရာဟာဥညုံမောင်အားကိုကြီးညုံမောင်ရင်ဘိုးထင်တို့ကောင်းနေဒီလိုလာရင်ကျွတ်တို့စီကိုလွတ်လိုက်အောင်ဗျာ။ကျွတ်တို့ဒီကောင်းနေသွားတက်တဲ့နေရာတွေရှာလိုက်အောင်မယ်။အေးအေးပြောလိုက်မယ်ဟဲ့။ငါလည်းနွားတွေသွားဆဲလိုက်အောင်မယ်။မောင်ဘိုးထင်တို့ဟာဖိုးထွေးတို့နဲ့ကိုပုံမောင်ပြောတဲ့စကားတွေကြောင့်သူတို့ချင်းချင်းကြည်လိုက်ကြပြီ။မောင်ဘိုးထင်မှာတဲပေါ်ရှိရင်းနှွေးဦးကိုမှကြည်လိုက်ရာရှင်နွေးဦးကိုကင်မရဖြစ်နေတော့မှသူတို့ရဲ့မျက်ဝန်းမှမျက်ရည်များရွှဲဝဲလာကြပါတော့တယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေအောင်လန်းဘိုးထင်နဲ့တမလွန်လောကိုပြောင်းလို့ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးမှာမို့စောင့်မျှော်အားပေးနာဆက်မအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။